我唱的就是你唱的没错，手机唱的错了没有，给弟弟啥机会。တော်လိုင်းရီမာရဲရဲတောက်ပါဝင်လာခဲ့တဲ့တပွင်တဲ့တော်နှင်းစီရဲ့ဖြစ်ပရိသတ်တွေက surprise တိုက်ခဲ့တာကြောင့်ဝမ်းသာမျက်ရည်ကြားခဲ့ရတယ်ဆိုတဲ့တရုတ်ဆောင်မင်းမော်ကွန်မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်မင်းမော်ကွန်ကတော့ယနေ့ချိန်ထိပရိသတ်တွေရဲ့ရှင်ထဲမှာနေရာယူထားတဲ့တရုတ်ဆောင်တယောက်ဖြစ်ပြီးတော့အခုနောက်ပိုင်းမှာဆိုရင်တော့တရုတ်ဆောင်မင်းသားတယောက်ဆိုတာထက်တော်လိုင်းရီမာရှေ့ဆုံးကပါဝင်နေတဲ့တော်လိုင်းရီရဲဘော်တယောက်လို့ပြောရမှာလည်းဖြစ်ပါတယ်တရုတ်ဆောင်မင်းမော်ကွန်ကတရုတ်ဆောင်ချစ်သူဝေးအစိုးရလင်းလင်းတရုတ်ဆောင်ပိုင်ဖြိုးသူဒါရိုက်တာနာဂျီရိုနဲ့အတူတော်လည်ရေးမှာအဆုံးထိပါဝင်နေကြတဲ့အနုပညာရှင်တွေဖြစ်ပါတယ်တရုတ်ဆောင်မင်းမော်ကွန်ကတော့သူ့ရဲ့မိသားစုဝင်တွေနဲ့အတူတူဩစတြေးလျနိုင်ငံကိုရောက်ရှိသွားတာဖြစ်ပြီးတော့နောက်ပိုင်းမှာတော့တော်လည်ရေးအတွက်လိုအပ်တဲ့ထောက်ပို့တယောက်အဖြစ်ပါဝင်နေတာလည်းဖြစ်ပါတယ်အခုရပိုင်းနေအတွင်းမှာဆိုရင်လေတရုတ်ဆောင်မင်းမော်ကွန်ကတော်လန်ရေးအတွက်လိုအပ်တဲ့ရန်မုံငွေတွေရှာဖွေဖို့ဂျပန်နိုင်ငံကိုရောက်ရှိနေတာဖြစ်ပြီးတော့ဂျပန်နိုင်ငံကပြည်သက်တွေကလည်းတောင်းတောင်းဖြားဖြားကြိုဆိုခဲ့ကြပါတယ်။အခုတခါမှာဆိုရင်လေတရုတ်ဆောင်မင်းမော်ကွန်ကိုဂျပန်နိုင်ငံကပြည်သက်တွေက surprise တိုက်ခဲ့တာကြောင့်နှလုံးလှလူမိုက်ကြီးရဲ့လို့ပြည်သက်တွေကတင်စားခဲ့ကြရတဲ့မင်းမော်ကွန်တယောက်ပီတီမျက်ရည်ကြားခဲ့ရပါတယ်။တရုတ်ဆောင်မင်းမော်ကွန်မတီအောင်ပြည်သက်တွေကတူညီစွာဇက်တိုက်ထားခဲ့ကြတာဖြစ်ပြီးတော့ကိုကျော်နဲ့အတူတော်လန်ရေးပြီးဆုံးတဲ့အထီးပါဝင်ပါမယ်လို့တော်လန်ရေးအတွက်ဂရီးသစ္စာစကားဆိုခဲ့ကြတာပဲဖြစ်ပါတယ်။တရုတ်ဆောင်မင်းမော်ကွန်ကတော့အခုလက်ရှိသူ့ကိုအားပေးနေကြတဲ့ပြည်သက်တွေကသူ့ရဲ့ပြည်သက်တွေမဟုတ်ဘဲနဲ့တော်လန်ရေးမှာအတူတူပါဝင်နေကြတဲ့ရဲဘော်ရဲဘက်တွေဖြစ်တယ်ဆိုပြီးတော့ပြည်သက်တွေနဲ့အတူတူတသားတည်းပါဝင်နေတယ်ဆိုတဲ့အကြောင်းပြောကြားလာခဲ့သူလည်းဖြစ်ပါတယ်။ပြည်သက်တွေရင်ထဲမှာအမြဲတမ်းရှိခဲ့တဲ့နှင်းစီပန်းတွေထဲကမှတပွင်တဲ့သောနှင်းစီရဲလိုတော်မှတင်စားခဲ့ရတဲ့မင်းမော်ကွန်ရဲ့ပြည်သူအပေါ်ချစ်တဲ့စိတ်ဓာတ်နိုင်ငံအပေါ်ချစ်တဲ့စိတ်ဓာတ်ကတော့တကယ်ကိုလေးစားစရာကောင်းပါတယ်။ပြည်သက်ကြီးလည်းတရုတ်ဆောင်မင်းမော်ကွန်နဲ့အတူဂရီးသစ္စာပြုခဲ့ကြတဲ့ပြည်သူတွေရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့အားလုံးပဲဝမ်းသာပီတိမျက်ရည်ကြာမိကြမယ်လို့ထင်ပါတယ်ရှင်။ကျွန်တော်ဒီရက်ကိုရွေးချယ်